အဲ့လည်းနဲ့ခုနကဝယ်ဆိုနိုင်မှုကိုရအောင်ကျွန်တော်လုပ်ခဲ့တဲ့နေ့စဉ်တွေမှာအခုအမြင်ကလေးဆုံးမဲ့စီးကြီးပါတယ်ဒီစီးကြီးထွက်တဲ့အချိန်မှာကျွန်တော်ကပရိသတ်တယောက်ဆုံးရှိခဲ့ပါတယ်ဒီပွဲအတွက်ဒီစပန်မြန်မာကိုဒီလိုမျိုးဟိုစီဇန်နဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဆုံနိုင်ခွင့်ကတော့ဒီဟိုပါပေါ့ကိုဆယ်ရှစ်ခုလောက်မှာဒီဖန်လန်တိုင်းအခွေအဖြစ်နဲ့ထွက်ခဲ
ပွဲတိုင်းပွဲတိုင်းမှာတော့အများတန်းဟိုအန်ပလတ်လို့လုပ်တယ်နောက်ဟိုမျိုးစုံပုံစံနေပြောင်းပြီးတော့လုပ်တယ်ပေါ့လေဆိုတော့ဟိုဒီတစ်ခေါက်တော့ဟိုလိုအခွေရင်းကအတိုင်းပဲအဲ့လိုမျိုးဟိုပြန်ပြီးတော့စူကြမယ်တီးကြမယ်ဆိုပြီးတော့လုပ်ထားပါတယ်အဲတပုတ်နှစ်ပုတ်တော့ပြောင်းထားမှာမရှိပါဘူးရှိုးနေနေကတော့အဲ့လိုမျိုးဟိုအများနဲ့ပေါ့လေအဲ့လိုဆိုပြဖို့တော့မရှိပါဘူးဒီဟိုအခုလိုမျိုးပ
ho be so bo chi ba de ho na recording in ni ya ro tchin ni ya ro ho a lou di a yin chano twei mo chi ba de di show ma jama ho ba ri pin sin tha le lo ta a me ja de le jama a lu myo so ma phie dat hu adika ga ro jama kwa cha la da ta khu a ngeng ngeng no a show ta khu ko ta won yu pi so wa me show myo po no ta won ji de show myo so yin sa mon yin aim myo be ne a lu worry ye mya de nervous de phit de a khu di tet ya ma a da de ma chi do จม้า say จม้าบาเว้ยสิแล้วส่วนไอ้โชว์นี่มาจม้าเปียวๆสู้มั้ยจม้าเปียวนี่ได้ไอ้ตําเนี่ยแหละแทบถูกเปียวเสียไม่ได้เว้ยสิเดพี่รออ้ายอีกซုံနိုင်ခွင့်ซีรีส์ถั่วတဲ့နေ့ရက်ဒီပြန်ရောက်သွားမယ်လို့จม้าတင်နေဆိုလိုတာပြီးခဲ့တဲ့ဆက်ရှင်နှစ်လောက်ကထွက်ထားတဲ့အတွက်အားလုံးအသက်ဆက်ရှင်နှစ်ပုံငယ်သွားကြလိမ့်မယ်လို့จม้ายုံကြည်ပါတယ်အော်จม้าလေတချင်းကောင်းကောင်းလေးညှန်းဆိုခြင်းပါတယ် ဒါပေမဲ့လောလောဆယ်တချင်းကောင်းကျွန်မရှာနေလို့မတွေ့သေးဘူးပေါ့နော်ဆိုတော့မတွေ့ရတဲ့အကြောင်းရင်းကလည်းကျွန်မဆိုနိုင်တဲ့ limit ကဘောင်တော်တော်ကျင်းတယ်လေဆိုတော့ကျွန်မဆိုနိုင်တဲ့ဘောင်ထဲဝင်အောင်ရှာတချင်းလေးဖြစ်ရမှာဆိုတော့တော်တော်လေးအချိန်ပေးနေရတာပေါ့နော်စိတ်တိုင်းမကြသေးတဲ့အတွက်မထွက်တာပါစိတ်တိုင်းကြရင်ထွက်မှာပါ